ဝင်ပစ္စည်းလေးတွေအားလုံးစလုံးလေးတွေထည့်ပြီးပြီဆိုရင်တော့အရသာဝင်ပြီးတော့မှစစ်စစ်လေးဖြစ်သွားစေရန်အတွက်2 မိနစ်ခန့်တိတိကျကျနေပေးပါမယ်ရှင်ဆေးတွားအောင်တိတိကျကျနေပြီးသွားပြီဆိုရင်တော့ဝက်တလုံးလေးသုံးပေးပါမယ်ရှင်တန်းနိုင်နေမြအရွယ်ညီညီညာလေးတွေဖြစ်အောင်လုံးပေးပါမယ်စီပူလာပြီဆိုရင်တော့ကြက်သွန်လေးထည့်ချပြီးကြော်ပေးပါမယ်ရှင်မီးပူချိန်ပြင်းပြင်းလေးနဲ့လိုအပ်တယ်လို့ညှိကြော်ပေးပါမယ်ကြက်သွန်လေးတွေဒီလိုမျိုးအယောင်လေးတွေပြောင်းပြီးတော့မှ6တွေ့တော့အောင်စိတ်ရှိရှိနဲ့မှုကြော်ပြီးပြီဆိုရင်တော့ခရမ်းချင်ဒီလေးတွေထည့်ချပေးပါမယ်ခရမ်းချင်ဒီဖက်ကလေးတွေတတ်နိုင်လည်းများကြည်သွားစေရန်အတွက်တိတိကျကျဖြစ်ချေမှုကြော်ပြီးပြီဆိုရင်တော့ပြာရည်လေးထည့်ပေးပါမယ်အယောင်တင်မုတ်လေးထည့်ပါမယ်နနွေးမုတ်ကာရီပေါဒါလေးတို့ထည့်ပြီးတော့မှဝေကြော်ပေးပါမယ်ရှင်မိနစ်ဝက်ခန့်ကြော်ပြီးပြီဆိုရင်တော့ရေနွေးလေးတွေထည့်ချပေးပါမယ်ဖုံလေးဖုံပြီးတော့မှပွဲဆူလာအောင်တည်ပြီးထားပါမယ်ရှင်ပွဲဆူလာပြီဆိုရင်တော့ဝက်တလုံးလေးတွေထည့်ချပေးပါမယ်ရှင်ဝက်တလုံးလေးတွေအားလုံးထည့်ချပြီးပြီဆိုရင်တော့အဖုံလေးဖုံပြီးတော့မှပြန်ပြီးပွဲဆူလာအောင်တည်ပြီးထားပါမယ်ရှင်ပွဲပြန်ဆူလာပြီဆိုရင်တော့ဝက်တလုံးလေးတွေမပေါက်ထက်သွားစေရန်အတွက်ညင်ညင်တတလေးမှုရောပေးပါမယ်ပြီးရင်တော့အဖုံလေးပြန်ဖုံပြီးတော့မှအလယ်လက်မီးကိုလျှော့ပြီးတော့မှဆက်ပြီးတည်ပြီးထားပါမယ်ရှင်25မိနစ်ခန့်တည်ပြီးတဲ့နောက်မှာတော့ဝက်တလုံးကြီးလေးအရသာရှိစွာသုံးဆောင်ဖို့အတွက်အသင့်ဖြစ်သွားပါပြီရှင်ကောင်းဖြုတ်ထားတဲ့ငလီတူ6ကလေးတွေကတော့ရေတိတိကျကျဆေးပြီးပြီဆိုရင်ရေလေးစစ်ပေးပါမယ်
ပြီးရင်တော့တက်နိုင်တယ်များရေ6တွေ့သွားစီရန်အတွက်လုပ်ပြီးထားပါမယ်ရှင်စီလေးပူလာပြီဆိုရင်ကြက်သွန်လေးထည့်ချပြီးကြော်ပြီးပါမယ်အလဲလက်မီလေးနဲ့ပဲကြော်ပြီးမှဖြစ်ပါတယ်ရှင်နွေမုတ်ကလေးထည့်ပြီးပါမယ်ကြက်သွန်လေးတွေအယောင်ညီညီညာညာလေးဖြစ်စေဖို့အတွက်အဆက်ပြက်နေပါမှွေပေးနေဖို့လိုပါတယ်ရှင်ကြက်သွန်လေးတွေဒီလိုအယောင်လေးဖြစ်လာပြီဆိုရင်တော့စီစစ်ပြီးဆဲထုတ်ပြီးပါမယ်ပြီးရင်တော့ကြက်သွန်ဖြူလေးတွေထည့်ပြီးကြော်ပေးပါမယ်ရှင်ကြက်သွန်ဖြူကိုလည်းအယောင်ညီညီညာညာကျက်စေဖို့အတွက်အဆက်မပြတ်နီးပါမှွေပြီးကြော်ပြီးပါမယ်ကြက်သွန်ဖြူလေးတွေရှူပါအောင်ပြောင်းလာပြီဆိုရင်တော့စီစစ်ပြီးဆဲထုတ်ပြီးပါမယ်ဒီလိုစုံကိုတုံးထားတဲ့အတွက်တတ်နိုင်တယ်များအိုးနဲ့မချစ်မိအောင်တတိထားပြီးဆဲထုတ်ပြီးပါမယ်ရှင်ကြက်သွန်လေးတွေဆဲထုတ်ပြီးပြီဆိုရင်တော့ငါ6ကလေးတွေထည့်ချပြီးကြော်ပြီးပါမယ်မီအေးလေးနဲ့ပဲဖြည်းဖြည်းချင်းကြော်ပြီးပါမယ်9မိနစ်ခန့်ကြော်ပြီးငါ6လေးတွေ6လာပြီဆိုရင်ပစွန်6မုတ်လေးထည့်ချပြီးပါမယ်ငရုတ်ဒီ6ကျမုတ်လေးထည့်ချပေးပါမယ်စားနဲ့ chicken powder လေးထည့်ပေးပါမယ်စားနဲ့ chicken powder လေးကတော့မိမိအသုံးပြုတဲ့ပစွန်6မုံနဲ့ငှက်6ရဲ့အပေါ်အငံပုံမူတည်ပြီးတော့မှချိန်စားပြီးထည့်ပေးပါမယ်ရှင်ငရုတ်ဒီလေးထည့်ပြီး3မိနစ်ခန့်ကြော်ပြီးပြီဆိုရင်တော့မနီပီ6ကြော်လေးကျက်သွားပြီးမို့မိဖို့ကနေထည့်ပြီးတော့မှအေးခံပြီးထားပါမယ်ငါ6ကြော်လေးတဲ့အေးသွားပြီးကြက်သွန်ဖြူကြော်ကြက်သွန်နီကြော်လေးတွေတဲ့အေးသွားပြီဆိုရင်တော့သူတို့လေးတွေကိုရောနှောပြီးတော့မှအရသာရှိစွာသုံးဆောင်နိုင်ပါပြီရှင်ရေစေးပြီးတဲ့နောက်ရေစစ်ထားတဲ့ကစွန်းရွက်ထောင်းထားတဲ့ကြက်သွန်နီထောင်းထားတဲ့ငရုတ်ဒီစိမ့်မကြီးသည့်အနှစ်စီငပိစာ chicken powder နနွေးမုတ်ရေနွေးနနမီလေးတို့ပဲဖြစ်ပါတယ်ရှင်နနမီလေးနဲ့ရင်နွေးရလဲပြီးတော့မှကျန်တဲ့ပါဝင်ပစ္စည်းလေးတွေအားလုံးကိုချက်မဲ့ဦးလေးတွေထည့်ပါမယ်ပြီးရင်တော့တိတိကျကျဖြစ်ချပြီးနေပေးပါမယ်ရှင်ဒီလိုမျိုးလေးနှွမ်းကြတော့နေပြီးသွားပြီဆိုရင်တော့မီးပူချိန်ပြင်းပြင်းလေးနဲ့လိုအပ်သလိုငွေလုံးပေးပါမယ်3မိနစ်4မိနစ်ခန့်ငွေလုံးကြော်ပြီးဆိုရင်
နွေးလေးထည့်ချပေးပါမယ်ရှင်ရေနွေးအနေများကတော့မိနစ်သက်တဲ့ဟင်းရည်ကျဲပြစ်ပေါ်မူတည်ပြီးတော့မှချင်းချိန်ပြီးထည့်ပေးလို့ရပါတယ်ရေနွေးလေးထည့်ချပြီးရင်တော့အဖုံးလေးဖုံးပြီးတော့မှဆက်ပြီးတည်ပေးထားပါမယ်ရေနွေးလေးထည့်ချပြီး9မိနစ်6မိနစ်ခန့်တည်ပြီးပြီဆိုရင်တော့နည်းနည်းလေးဖြတ်ပြီးထည့်ချပေးပါမယ်ရင်တော့မီးဖို့မီးလေးပိတ်ပြီးတော့မှအနေငယ်ငွေပြီးပြီဆိုရင်တော့အစွန်းရဲ့ချင်းဟင်းလေးရတာရှိစွာသုံးဆောင်ဖို့အတွက်အသင့်ဖြစ်တော်ပါပြီရှင်